明天去旅馆，那确实。我刚买地里都，我刚把给你了嘛。那也在这里呢。你不玩呀？买的绿豆啊！你的哈干呢？抢没抢？叫还拉个红娘去？家人能过来？买豆豆绿吧，要。少人，买的绿豆啊！啊，蛮愿意回来了。好这边没有啊？几条几百块的，有没拆开起来？哎，你的，我老五呀！哦，你要不要买家的？我买几条，哎，好巧。买福特的吧。哎，你那个我觉得不错。衣服。买买买看别家的，那我也去那边搞买家，姑娘嘞。没带你带好，那我也去买呗，那东北的。OK， 哎，买那东西，买嘞，买。你看那面条，叫一。你多少年毕业了？哪里读啊？啊，拍个，啊，我说。背套背哦，那什么的，背个背套，背，几百遍，几百都三遍。
အဲ့ဒါဆရာလေးပဲလုပ်ရတယ်ဗျကျွန်တော်တို့ကလေးချင်းခဲ့မယ်ကျွန်တော်လည်းဘယ်လိုလုပ်ရမလဲဗျာတခုအမိုင်းပြောပါမယ်ဘာလို့လဲဆရာမရှိတယ်အားရဟုတ်ဆရာ30မင်္ဂလာပါဗျာဒါမှလက်က70ပင်ထောက်ပေးယူပဲယူပဲယူပဲဟိုအောင်ဟောပဲကြော်လာတာကိုပင်ထောက်ဟောနော်မလုပ်ကြတော့ပင်ထောက်ခိုင်းတာဟိုကယူဘက်ဟိုကစကောင်းပါဘူးတော်တယ်ယူဘက်ဟိုကယူဘက်ဟိုကပင်ထောက်ခိုင်းတာ Okay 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 မသိပါဘူးဗျနောက်ောက်လူရဲ့တော့ဒီမျိုးခံပဲဗျကောင်းတယ်ဗျပြည့်တယ်ဗျဟေးဒီဘက်ကလည်းနေတော့ပင်ထောက်ကိုကိုလည်းနားအမယ်လေဒီတော့ကိုမလုပ်တော့တော့ပါဆရာလေးကခတ်နေတယ်နားမဆရာလေးလောက်ခမ်းနေဟောဒီဘက်ကအဲ့ခံကစားပေးရတာကြီးရတော့နိုင်မှာဘာလို့မလုပ်လဲဆိုတော့ပြန်မှာနောက်ဘက်လည်းဟောဒီဘက်ဟမ်အမကြီးရေရေရေတော့ဘာလို့ဒီရှိလို့လိုင်းဘယ်မရှိလို့တဲ့ကိုခွေးကဒီထက်ပြပါတဲ့ကိုကြကိုကြမင်္ဂလာပါကိုကြကျွန်တော်တက်အောင်ရခုကြကြောင်းကြီးဆက်တော့မယ်ရတော့မှရေတော့ပါခင်တော့ပေးထားတာပေးထားရေးဒီလေနောက်မှအဲ့တဲဖျက်မဲ့ဥစ္စာရှိရနည်းလေးလုပ်လိုက်နောက်မှအဲ့နောက်မှထောင်းထားအတိုင်းမှထောင်းထားนอกค่ะโอเคกูจ่ายมิงลาบาเปียโอเคเวมาขั้นเนี่ยแล้วสมมุติเมียนอ๋องมาเปียโอเคเมียนอ๋องเราเนี่ยมีแต่กูตั้งอ๋องอย่าอย่ามาเลยอย่าไม่งามาพ้องเลยเนาะกูตั้งอ๋องหมูกูตั้งอ๋องอย่ามาเลยมาเนี่ยตะบะตะซะซะไล่ดิบันเลยมาเลยเนี่ยอ๋องเนี่ยเมียนเมียนมาโดนมาအဲ့နော်ရအလုံးရှိလို့ကသူကရန်ကုန်ရောက်နေကားရောင်းဝယ်လုံးနေပါလေကျွန်တော်တို့ကားနယ်ယူဆက်သွယ်လို့ရပါတယ်ကားတွေရောင်းဝယ်လို့ရှင်ကားဝယ်တာရဖြစ်ဖြစ်ရောင်းတာရဖြစ်ဖြစ်ဘယ်သားမှာပေါ့ရဲ့သူမင်းမစားပါဘူးကွာလာလာလာပြရမလို့အားရဒီမှာထောက်ပေးလို့ရရရဆက်လက်မယ်ဆရာမကြီးတွေလားကျောင်းဆရာအာကြီးအတွင်းနဲ့ခပ်ဖို့ရှိတာပြင်ထောက်လို့ဆိုတော့အဲ့ဒီဥစ္စာကိုဥပဒေဥစ္စာကိုကိုယ်ရတော့မရှိသေးဘူးဗျဟုတ်တော့ဆရာလေးနိုင်လေးရမှသူကဆက်ခတ်ကြအောင်လေနော်မောင်ကမတော့မတော့မနိုင်နဲ့ဟုတ်ဟုတ်လားမပြောပြတ်တော့မနေဘူးဥစ္စာကြီးကိုကိုယ်ရပြရမှာလေချုပ်ထုံးပြန်ထိုးအောင်ပါလို့ဟိုကချုပ်ထုံးဟောကပြန်ထိုးပါလိမ့်မယ်ချုပ်ထုံးပင်ရသူလည်းမလုပ်တော့ဘူးလို့ပင်ထောက်တာလေဆရာလေးလည်းမလုပ်တော့ဘူးတခါမလုပ်ဘူးလေတန်းနေပြီဟုတ်ကောလေးလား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 ဟုတ်ကျတော့မန်းလေးမှာတဲထားရတာကျောင်းပြာပွဲတဲထားရရှိရပြောတယ်။ပြီးပါရဲ့ဗျ။အမနိုင်လက်ပါဗျ။ဇာလေးကိုမန်းဟုတ်ဆယ်မှတ်ပါဗျ။ကျောင်းပြာကန်။လက်နိုင်ပါဗျ။เฮ้ยบะบี้ได้เลยอ๋อเลยคือยูกว่าที่ซ่าๆมาโหมาแม่ไม่เกี่ยวดีแล้วแกแม่ไม่เกี่ยวแม่ไหนเนี่ยล่ะท้ายบอกว่าตัวละตัวโหสูยงจุมุอเป็ดในใจกันไม่อ่ะโหมาแต่ละคันดิว่าแม่ไม่เกี่ยวအဲ့ကောင်တို့အဲ့ကောင်တို့ပါပြောလောင်းလို့ရလားကိုတဲ့မြောင်သားတွေစက်မကတ်တတ်ရဘူးလား
ော်ဒီမှာနောင်တော့မရဘူးကိုကြီးကျွန်တော်ကြည့်ရအဲ့လိုယူမကောင်းပဲဒါမိသားစုဘွယ်ပုံစံလေးကိုပါကျွန်တော်ဒီမြန်အောင်ကလည်းတို့ဟွာပေါ့နော်ဧကံပြီးခတ်ပြရတယ်ကြည့်ရအဲ့လိုယူမကောင်းဘူးကြာအဲကျောင်းကျားတော့ဝင်လာတယ်ဗျဟိုလမန်းလေးလေးယောက်ကြီးပွဲပေါ့နော်ယူဘက်ကနေဝင်ထားတယ်မင်းပါပါမလားခင်ဗျာပဲဆရာကြီးကမြောက်စိတ်ဒီတမူပေါင်းရတယ်အင်းကျောင်းကျားချုပ်ထူးခိုင်းပါကျောင်းကျားချုပ်ထူးခိုင်းမယ်နော်ဒါလေးတက်လာမှလည်းကိုစမ်းအောင်လားนี่ไอ้กูคับไม่คับไม่คับไม่เจ๋งเสียวหนีเลยไปเลยไปเลยตั้งล่ะตั้งโอ้ยกินเอาก่อนนะกูตั้งกูตั้งเลยก่อนอ่ะนี่เนี่ยกูสมนามไม่อยู่ป่าวกูสมนามไม่อยู่มันไม่ตัดไหนอูขึ้นเลยนี่อะเต้นอะเต้นแล้วมันขึ้นเลยไอ้ไหนลงเนี่ยဘာလဲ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 ဩဒုက္ခပဲ2 3 4ကလာအားမအနိုင်နေတော့ဘူးအဲ့ဒါလိုကလည်းနေနေလို့လားဘာလဲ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 ဘာကြတဲ့နေပြန်ပါပဲညနေစင်းလာတယ်ဦးစင်းလာတယ်တော့လာခေါ်ပါအောင်လို့အားလည်းနေလေးနေတယ်မောင်းလာပြန်ဝင်ခဲ့မယ်လေပြန်ဝင်မို့လာခေါ်လို့လာခေါ်တော့ဟာကြရည်ရံပါပါလေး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 ပ
好，给，好给，好给。哎，你们准备啥子？不洗了。哈哈哈哈哈哈！哎，不让不让去玩嘛个。 你说那不念了呀？你说那叫姑姑呢？叫姑叫姑。好个好个，好个的。你说不姑的吧？你说姑的。要拽二遍。 哈哈哈哈哈！你个呀，这一边一个嘛，不用抱着别人了。大弟，对边。哦，大弟的。啊，稍微近一点的，别大弟的。哦，好的。土和土，年年小麦都不一样。他说我们老五。屁的嘛，屁的。
好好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 
โอเคซะพี่แล้วนอกเว้ยซะพี่จะต้องถ่วยมาเลยเนาะเนาะเว้ยเนาะเว้ยซะพี่แล้วนอกเว้ยซะพี่ถ่วยมาเลยเดี๋ยวลบคุณมาโอเคใช่แล้วมั้ยเนาะเดี๋ยวมาได้ดิโหอ่ะเป็นถอดอ๋อกูหลูမျိုးล่ะไม่ดีอยู่ไปอยู่ไปเปะป่ะกูมาอยู่เยอะอ่ะหลูกูเนี่ยหลูกูโลออกมาเลยกูเดี๋ยวเฮ้ากู comment blue ya chana page ka ni comment blue oh